ထောင်900ငါးစနှစ်ခုပြည်တော်စုရင်ကျေးမူဌာနကပန်တရားကြောင့်များဖွင့်လှစ်ခဲ့ပြီးနောက်ပန်တရားသင်္นานသာသင်္นานသူများတင် Thank you.